ဆံပလာပတ်မှာကျွန်တော်တို့က16ခုရှိမယ်ဗျာ။ဒါကျွန်တော်ဒီမှာ4ခုလောက်ပဲကျွန်တော်ဖြတ်လိုက်တယ်ဖြတ်ပြီးတော့အစဉ်ပြေသလိုကျွန်တော်တို့ထည့်လိုက်မယ်။ arrangement တွေကိုကိုယ်စိတ်ကြိုက်ကျွန်တော်တို့လုပ်လိုက်မယ်။ Greatest, that I hang with the greatest. Just to let you know while the rest of y'all try to debate us. Keep on trying to debate it. Mingalawa.ဒီနေ့တော့ကျွန်တော်တို့ဘန်လက်နဲ့အလွယ်အကူဆုံးကျွန်တော်တင်ရှင်းလေးတွေ့ကြည့်မယ်။တောင်းတဲ့တိုင်းကျွန်တော် create ကိုသွားမယ်။ create ကိုသွားပြီးတော့ကျွန်တော် new project ဆိုရင်နေလိုက်မယ်။အဲ့တော့ကျွန်တော်မိတ်ဆွေတို့အနေနဲ့ telephone နဲ့ပဲ33နော် laptop နဲ့ပဲ33 PC နဲ့ပဲ33ပါနော်။သုံးလို့ရတယ်။ကျွန်တော်ဒီမှာ PC နဲ့ကျွန်တော်သုံးပြထားတာဖြစ်ပါတယ်ခင်ဗျ။အဲ့တော့ကျွန်တော်ကတော့ဘာမှမထူယူတော့ဘူးနော်။အမှန်နဲ့လေပြီးတော့ကျွန်တော် team ရဲ့တခြင်းရဲ့စာသားကိုကျွန်တော်အရင်ဆုံးဆွဲထည့်လိုက်တယ်။နော်I'm one of the greatest that I hang with the greatest just to let you know while the rest of y'all try to debate this. Hello ပြီးသွားလို့ရှိရင်ကျွန်တော်ကဘန်လက်ဆောင်းလေးကိုသွားမယ်เนาะ။ကွာ instruments ပဲမတီးတတ်ဘူးဆိုရင်တော့ဒီနေ့ကအလွယ်ဆုံးဖြစ်မှာပေါ့เนาะ။အဓိကတော့ rap တွေဆိုရင်တော့ပို့ပြီးတော့လွယ်တာပေါ့เนาะ။ key မလိုဘူးပေါ့။အဲ့တော့ပထမဆုံးเนี่ยကျွန်တော်က drum band လေးတစ်ခုကိုရှာရတယ်။မိတ်ဆွေတို့เนี่ยဘယ်ဆံပဲဖြစ်ဖြစ်ပေါ့เนาะ။အရင်ဆုံးကြိုက်တဲ့ဟာကိုရှာတော့မှမကြိုက်ရင်ပြန်ဖြုတ်လို့လည်းရတယ်။ကျွန်တော်ကတော့တော်တော်လေး drum လေးကိုစိတ်ကူးပေါက်လို့ကျွန်တော် drum band လေးကိုအရင်ဆုံးရှာလိုက်တယ်။အဲ့တော့ကြိုက်တဲ့ drum ကိုဆွဲထည့်လိုက်မယ်။ Okay အဲ့ drum ကိုကိုလိုချင်သလောက် loop ကိုတော့ကျွန်တော်ကအရှိဆွဲလိုက်တယ်ဗျ။နော်ဆက်ပြီးသွားလို့ရှိရင်ကျွန်တော်နောက်ထပ် base ကိုလိုက်ရှာမယ်။နော်ခုနကလိုပဲကျွန်တော်ဘန်လက်ဆောင်းလေးရနေပြီးတော့ filter လေးလောက်လိုက်မှာပေါ့နော်။အမကိုကြိုက်တဲ့အမျိုးအစားကိုကြိုက်တဲ့ base ပေါ့နော် instruments ကိုရှာလိုက်မယ်။အရင်ကတော့ rap တွေဖြစ်တဲ့ကြောင့် key ကတော့မလိုဘူး။ဒါပေမဲ့ထည့်တဲ့ပုံမှန်မူတည်ပြီးတော့ key 2ကိုလည်းလိုတာပေါ့နော်။တကယ်လို့ key မတူရင်တော့ပြန်ပြီးတော့ change ပေးရမှာပေါ့။ပြန်တော့ကျွန်တော် KB တန်လေးလိုက်ရှာမယ်ဘန်လက်ကတော်တော်များတော့ကျွန်တော်တို့ sample တွေက free ရတာများတယ်ဗျာ free sample တွေများတော့ကျွန်တော်ကိုကြိုက်တဲ့ဟာကို sample ကိုကိုကြိုက်သလိုယူပြီးတော့တော့သုံးလို့ရတာပါเนาะကိုကြိုက်တဲ့ sample လေးကိုတွေ့ပြီဆိုလို့ရှိရင်ကျွန်တော်ယူပြီးတော့ထည့်တယ်โอเคကျွန်တော် drum line ကြီးကိုမကြိုက်တဲ့ကြောင့်ကျွန်တော် drum line ကြီးကိုဖြုတ်လိုက်မယ်နော်ပြီးတော့ကျွန်တော် stream တန်လေးကိုကျွန်တော်တခုလိုက်ရှာလိုက်မယ်ကျွန်တော် drum ကိုကိုယ့်ဘက်ကိုရေးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော် add ထည့်ရနေပြီးတော့ drum machine လေးကိုပြန်သွားလိုက်မယ်နောက်တော့ပြီးသွားလို့ရှိရင်ကျွန်တော် MD ကိုပဲကျွန်တော်ရွေးပေးတယ်ရွေးပြီးသွားလို့ရှိရင်ကိုကြိုက်တဲ့ drum pattern လေးကိုကိုယ်ပိုင်နေကိုအဆင်ပြေသလိုကျွန်တော်တို့ရေးလို့ရမယ်မိတ်ဆွေတို့နည်းစမ်းပြီးတော့ကိုကြိုက်သလိုရေးကြည့်ကျွန်တော်မှာ higher ကိုကျွန်တော်ပစောင်းလုံးက16လုံးနဲ့ကျွန်တော်ရေးကြည့်လိုက်တယ်ဗျာမကြိုက်ဘူးမကြိုက်တော့ကြောင့်ကျွန်တော် 8 note ပဲကျွန်တော်ပြောင်းလိုက်တယ်နော်အဲ့မှာတစ်ခါလေး kit တွေပါလေလဲရေးလို့ရတယ်ဒါပေမဲ့အဲ့ကသူ့ရဲ့ color ကိုကျွန်တော်တိတ်မကြိုက်ဘူးပေါ့နော်ကျွန်တော်စမ်းပြီးတော့နားထောင်ကြည့်လိုက်တယ်အဲ့တော့ကျွန်တော်ကအဲ့ kick တွေရဲ့ color ကိုကျွန်တော်မကြိုက်တဲ့အကြောင်းကျွန်တော် sampler ယူပြီးတော့ပဲဟိုဘက်ကဘန်လက်ဆောင်းတွေက one shot တွေကိုပဲကျွန်တော်သုံးမယ်ဗျာ။နော် kick နဲ့ snare နဲ့ပေါ့။အဲ့တော့ကိုကြိုက်တဲ့ kick နဲ့ snare ကိုကျွန်တော်တို့ဆွဲထည့်လိုက်မယ်။နော်အဲ high hat တွေပါတစ်ခါလေးယူသုံးလိုက်ရတယ်ဗျာ။ကျွန်တော်ကတော့ခုနကဟို drum machine ဆဲ high hat တွေပဲကျွန်တော်ယူထားလိုက်တယ်။နော် high hat ကိုပါ sampler နဲ့သုံးလို့ရတယ်။ပြီးရင် create region ဆိုပြီးတော့ကျွန်တော်တို့အဲ့မှာ drum pattern လေးကိုကျွန်တော်တို့ရေးလိုက်မယ်။တကယ်လို့မိတ်ဆွေတို့အနေနဲ့ဟို laptop နဲ့မဟုတ်ဘဲနဲ့ဒါမှမဟုတ် controller ပဲဖြစ်ဖြစ်ဒါမှမဟုတ်တခုခုဟိုဖုန်းနဲ့ဆိုလို့ရှိရင်တော့ဒီ sampler မှာကျွန်တော်တခါလေး live TV record ပန်လို့ရမှာပေါ့နော်အဲ့မှာကျွန်တော်30နဲ့ကျွန်တော် kit တန်ကြီးကိုထပ်မကြိုက်ဘူးမကြိုက်တဲ့ကြောင့်ကျွန်တော် kit တန်နောက်တစ်ခုကိုကျွန်တော် live ရှာကြည့်တယ်
အချိန်ပေးပြီးတော့ကိုယ့်သူချင်းနဲ့ line မဟာမျိုးရှာကြည့်ပေါ့ဗျာကျွန်တော်တို့ကဒီမှာတော့အမြန်ပဲလောက်တိုက်တာဆိုတော့လေနော်အဲ့တော့ပြီးရင် loop တွေပတ်လိုက်မယ်โอเคပြီးပါရင်ကျွန်တော်ပတ်ကန်းရှင်းဆေးကို loop လေးအနေနဲ့ပဲကျွန်တော်ထည့်လိုက်မယ်တကယ်လို့မှမိတ်ဆွေတို့အနေနဲ့ကကိုယ့်ဘာကို instrument တွေတီးကျင်တယ်ဆိုလို့ရှိရင်လည်းเนาะ add instruments ခေါ်ပြီးတော့ကျွန်တော်တို့ရှောက်ပြီးတော့ကျွန်တော်တို့ဒီလို့ရမှာဖြစ်ပါတယ်เนาะ instrument တွေမတီးတက်သေးဘူးဆိုလို့ရှိရင်တော့လည်းကျွန်တော်တို့ကမတီးနိုင်ပါဗျာဒီကခုနတော်တော်သချင်းဖြစ်နေပြီအဲ့တော့ကျွန်တော်ကနောက်ထပ် sampling လေးကျွန်တော်လုပ်ချင်တယ်ပေါ့เนาะစမ်းပြချင်တာဖြစ်တဲ့ကြောင့်ကျွန်တော်အလွယ်ကူဆုံးပဲကျွန်တော် plug လေးကိုပဲကျွန်တော်ယူလိုက်တယ် sampler လေးကိုကျွန်တော်ဆွဲထည့်တယ်ပြီးတော့ကိုလိုချင်တဲ့အပိုင်းလေးတွေကိုကျွန်တော်တို့ဖြတ်မယ်เนาะsampling ကတော့ဟို sampler sampling လောက်တာကတော့ကိုအဆင်ပြေတယ်လို့ပေါ့เนาะအဓိကတော့ key တဲ့ဖို့လိုမယ်ဗျာ။တော့ခရုံးကပြောတယ်ကျွန်တော်တို့လောက်တဲ့ background track နဲ့เนาะ key တဲ့ဖို့လိုမယ်။အဲ့တော့ကျွန်တော်ကဒီမှာတော့ plug လေးကိုပဲကျွန်တော်ဆန်းပြီးတော့လောက်တာလေကိုလိုချင်တဲ့အပိုင်းလေးကိုကျွန်တော်ရွေးပြီးတော့เนาะထည့်လို့ရမယ်။ sampler pad ပါကျွန်တော်က16ခုရှိမယ်ဗျာ။เนาะကျွန်တော်ကဒီမှာတော့4ခုလောက်ပဲကျွန်တော်ဖြတ်လိုက်တယ်ဖြတ်ပြီးတော့အဆင်ပြေတယ်လို့ကျွန်တော်တို့ထည့်လိုက်မယ်။တကယ်လို့ sampling ပဲလုပ်ချင်တယ်ဆိုရင်ကျွန်တော်က sampling ကိုအရင်လုပ်လုပ်ပြီးွားတော့မှနောက်ကနေ sampling နဲ့ line မဲ့ key နဲ့ဟို background တော့ BG တန်းလေးကျွန်တော်ရောထည့်လို့ရတယ်ဗျာဒါကတော့အခုကတော့ကျွန်တော်စိတ်ကူးပေါက်သလိုကျွန်တော်ရှောက်လုပ်နေတာဖြစ်တာပေါ့နော်တကယ်လို့မိတ်ဆွေတို့ sampling ကိုတည့်ပြီးတော့ sampling လုပ်မယ်ဆိုလို့ရှင်တော့နောက်ပိုင်းအဟာတွေကိုကျွန်တော်တို့က sampling ကိုကိုတိုက်သလိုအရင်ဆုံး C ပြီးွားတော့မှ channel ကိုလုပ်โอเคပြီးွားလို့ရှိရင်အဲ့ sampling ကိုမကျွန်တော်တို့က effect လေးတွေရှောက်ပေးလို့ရမယ်ဗျာเนาะ effect ကိုတော့ကျွန်တော်က preset တရားဟာကိုပဲကျွန်တော်ရွေးပြီးတော့ရှောက်လုပ်လိုက်မယ်ဗျာအများဆုံးပဲเนาะ training နဲ့ရနေပြီကျွန်တော်ထိတ်ဆုံးဟာလေးကိုကျွန်တော်စမ်းကြည့်လိုက်မယ်โอเคအောင်မကြိုက်ဘူးနောက်ဒုတိယဟာကိုကျွန်တော်စမ်းကြည့်မယ်โอเคใจได้บ่เนี่ยใจพี่ว่าเรา instrument สิคุณน่ะก็เราอยู่ได้ instrument นี้ตะคูที่ได้แล้วเราอะไรนี้ก็ไปเราซ้ําพี่แล้วเราไหนๆนี่ทับพี่แล้วตีแท้ได้มั้ยไม่ตีแท้ได้ยากเลยนะเนาะเราทีมาแล้ว record ลงไปแล้วเราเกบี้เนี่ยพันได้มั้ยโอเคพันพี่ว่าเองเราไอ้กองดับเบิ้ลคลิกเข้าพี่แล้วควอนไทซ์ลงมั้ยแบบนั้นเราก็ record โหโหไทปิ้งคีย์บอร์ดมาย้ายได้เพียงแต่တိုင်းမြန်မှန်တိတ်လွဲခြင်းလဲတတ်တယ်ဗျအဲ့အတွက်တော့ကျွန်တော်တို့က quantize ကိုပြန်လုပ်တယ် randomize လုပ်လိုက်တယ် okay ပြီးွားရင်ကျွန်တော်လိုသလိုကျွန်တော်တို့နော်ဒါ arrangement လုပ်မယ်ပေါ့ဗျ intro ဘယ်လိုထားမလဲ bass ဘယ်လိုထားမလဲ sorry intro ဘယ်လိုထားမလဲ verse ဘယ်လိုထားမလဲ chorus ဘယ်လိုထားမလဲဆိုတာလေးကိုကျွန်တော်တို့ arrangement လေးကိုကိုစိတ်ကြိုက်ကျွန်တော်တို့လုပ်လိုက်မယ် okay final result လေးကိုကျွန်တော်နားထောင်ကြည့်မယ်That I hang with the greatest Just to let you know While the rest of y'all try to debate us Keep on trying to debate it It don't really matter right now Y'all at rest us Cause right now you can't never test us Right now my name is the He Manifestus Y'all know what it is Y'all late Y'all don't understand about the things that y'all take Y'all see it same here Y'all should about to be changed And don't understand right now Mine remain Hey, I just sit back and watch y'all Yeah, y'all just scrambling Y'all just talk about right now what y'all having, huh? Y'all talk about you did this and did that. Then you just fall flat. Told you right now where I'll be at.